Hello, Minglava. Lesson 38 ma add on in plus time achong kung aroli la chame. Add on in ha preposition phite time sura achain pya ko soloda. Add on in ye dai be garo ma dwen ka lo bata pian lo yade. ပထမဆုံး add အသုံးပြုရမယ့်နေရာကိုငါတို့လေ့လာရအောင် add ကိုနာရီရဲ့ရှေ့မှာထားရမယ်တရက်မပြည့်တဲ့အချိန်ရဲ့ရှေ့မှာထားရမယ်ဥပမာ1 I start work at 8 o'clock ကျွန်တော်8နာရီမှာအလုပ်စတယ်8 o'clock ဆိုတာနာရီဖြစ်တယ်သူ့ရဲ့ရှေ့မှာ add ကိုထားရမယ် at 8 o'clock 8နာရီမှာ8နာရီတွင်8နာရီကလို့ဘာသာပြန်လို့ရတယ်Number 2 the shops close at 5:30 ဆိုင်များဟာ9နာရီခွဲမှာပိတ်တယ်5:30ဆိုတာနာရီဖြစ်တယ်သူရဲ့ရှိမှာ at ထားမယ် at 5:30 9နာရီတွင်လို့ပြောလို့ရတယ် I woke up at midnight ညတကောင်ရတဲ့အချိန်မှာကျွန်တော်နှိုးတယ် midnight ဆိုတာတရက်မပြည့်တဲ့အချိန်ဖြစ်တယ်ရက်တရက်24နာရီအတွင်းမှာရှိတဲ့အချိန်တစ်ခုပါပဲ24နာရီမပြည့်ဘူးတရက်ရက်တရက်ရဲ့အချိန်အပိုင်းအခြားတစ်ခုဖြစ်တယ်ဒါကြောင့်မလို့ at နဲ့တွဲပြရမယ် at midnight ဆိုတော့ညတကောင်ရန်အချိန်မှာညတကောင်ရန်အချိန်တွင်ညတကောင်ရန်အချိန်ကလို့ဘာသာပြန်လို့ရတယ်ဆိုတော့ at night လို့ပြောရမယ် at ညမှာဘာကြောင့်လဲဆိုတော့ night ကတရက်မပြည့်တဲ့အချိန်ဖြစ်တယ်တရက်အတွင်းမှာရှိတဲ့အချိန်တစ်ခုပဲ at dawnအာယုံတက်ချိန်ဒါလည်းရက်တရက်အတွင်းမှာရှိတဲ့အချိန်တစ်ခုပဲ at midday နေ့လယ်အချိန်ဒါလည်းတရက်တရက်အတွင်းမှာရှိတဲ့အချိန်အပိုင်းအခြားတစ်ခုပါပဲ at noon နေ့လယ်မွန်းတက်ချိန်ဒါလည်းရက်တရက်အတွင်းမှာရှိတဲ့အချိန်အပိုင်းအခြားတစ်ခုပါပဲ at sunset နေဝင်ချိန်ဒါလည်းရက်တရက်အတွင်းမှာရှိတဲ့အချိန်အပိုင်းအခြားတစ်ခုပါပဲစသဖြင့်တရက်မပြည့်တဲ့အချိန်ရဲ့ရှိမှာ at ကိုထားရမယ်သို့တော့တရက်မပြည့်တဲ့အချိန်ဆိုတော့လေ at သုံးလို့မရတဲ့အရာရှိတယ်ဘာတွေလဲဆိုရင် morning afternoon evening အဲ့သုံးခုကိုဘယ်လိုပုံစံငါတို့ပြောရမလဲဆိုရင် in the morning မနေ့ပိုင်းမှာ in the afternoon နေ့လယ်ပိုင်းမှာ in the evening ညနေပိုင်းမှာအဲ့လိုပြောရမယ်ဒါကိုတော့အတိမှတ်ထားရမယ်ပြီးတော့ at ကိုပွဲနဲ့ဆိုင်တော့အချိန်ရဲ့ရှိမှထားရမယ်ဥပမာ Where will you be at Christmas? Christmas မှာခမရဘယ်နေရာမှာနေမလဲ Christmas ဆိုတာပွဲနဲ့ဆိုင်တဲ့အချိန်ဖြစ်တယ်ဆိုတော့ at နဲ့တွဲပြီးမယ် Christmas မှာ Christmas တွင်လို့ပြောလို့ရတယ် Children are happy at တစောင်းတိုင်းကလေးများသည်တစောင်းတိုင်းမှာပျော်ရွှင်ကြသည်တစောင်းတိုင်းဆိုတာလဲပွဲနဲ့ဆိုင်တဲ့အချိန်ဖြစ်တယ်ဆိုတော့ at နဲ့တွဲပြီးရမယ်တစောင်းတိုင်းမှာတစောင်းတိုင်းတွင်တစောင်းတိုင်းကလို့ပြောလို့ရတယ်နောက်ထပ်အတိမှတ်ရမယ့်အရာတွေရှိတယ် at the weekend လို့ပြောရမယ် weekend ဆိုတာစနေတနင်္ဂနွေကိုပြောတာသူရဲ့ရှိမှာ at ထားပြရမယ်ဥပမာ Are you going out at the weekend စနေတနင်္ဂနွေမှာခမများအပြင်ထွက်မလား at the weekend လို့ပြောရမယ် at the moment လက်ရှိအချိန်ယခုအချိန် at နဲ့တွဲပြီးမယ် Are you busy at the moment ယခုခမများအလုပ်ရှုပ်နေတာလားရှုပ်နေသလားလို့ပြောလို့ရတယ် at the moment ပြီးတော့ at the end of plus အချိန်ပြ at the end of အဲ့လိုပြောပြရမယ်ဥပမာ I'm going on holiday at the end of October အောက်တိုဘာလကုန်မှာကျွန်တော်အားလရက်ခရီးထွက်မယ်ဒီညမှာကြည့်လိုက်ပါ at the end of October ဆိုတာအချိန်ပြတစ်ခုဖြစ်တယ်အဲ့သုံးခုကိုတော့အသေးမှတ်ထားပါ at the weekend at the moment at the end of plus အချိန်ပြပြီးတော့ on ကိုဘယ်နေရာမှာအသုံးပြုရမလဲဆိုရင် on ကိုနေ့ရက်နဲ့ရက်စွဲတွေရဲ့ရှိမှထားရမယ်ဥပမာကြည့်မယ် I'll see you on Friday ခမများကိုတုတ်ချာနေ့မှာတွေ့မယ် Friday ဆိုတာတုတ်ချာနေ့ရက်ဖြစ်တယ်ဆိုတော့ on နဲ့တွဲပြီးမယ်တုတ်ချာနေ့မှာတုတ်ချာနေ့တွင်လို့ဘာသာပြန်ရမယ်တနင်္ဂနွေတနင်္လာအင်္ဂါဗုဒ္ဓတို့ဂျာတပရိတုတ်ချာအဲ့နေ့ရက်တွေရဲ့ရှိမှာ on ထားပြီးမယ်ပြီးတော့မွေးနေ့တို့လွတ်လပ်ရေးနေ့တို့နေ့ရက်တွေရဲ့ရှိမှာ on ထားပြီးရမယ် Number 2 The concert is on the 25th of April
ပွဲဟာဧပြီလ25ရက်မှာကျင်းပမယ်ဆိုတော့ဒီနေရာမှာဧပြီလရက်ရှိမှာ25ရက်စွဲပါတယ်ရက်စွဲဆိုတော့သူရက်ရှိမှာ on ကိုထားပြရမယ်ဧပြီ25ရက်မှာလို့ဘာသာပြန်ရမယ်ပြီးတော့ people are happy on New Year's Day လူတွေဟာနှစ်သက်ကူနေ့မှာပျော်ရွှင်ကြတယ်နှစ်သက်ကူနေ့ခရစ်နှစ်နဲ့ဆိုရင် January 1ရက်ပေါ့ဆိုတော့ New Year's ရဲ့နောက်မှာ day ပါတယ်ဒါနေ့ရက်ဆိုတော့ on နဲ့တွဲပြရမယ်ဒီနေရာမှာကြည့်ပါ I'm meeting him on Monday morning ကျွန်တော်သူ့ကိုတနင်္လာမနေ့မှာတွေ့မယ်ဒီနေရာမှာကြည့်ပါ morning လဲပါတယ်အရင်က morning ကို in the morning လို့ပြောရမယ်လို့ငါတို့ဆိုတော့လဲပဲကြည့်လိုက်သူရဲ့ရှိမှာ Monday နေ့ရက်ပါတယ်ဆိုတော့ on နဲ့ပဲငါတို့တွဲပြရမယ် in the morning လို့မပြောတော့ဘဲနဲ့ on Monday morning လို့ပြောရမယ် Monday ဆိုတဲ့နေ့ရက်ပါလို့သူမဟုတ် I'm meeting or Tuesday afternoon သူကိုအင်္ဂါနေ့လယ်ပိုင်းမှာတွေ့မယ်ဒီနေ့မှာ afternoon ဆိုတာပါတယ် in the afternoon လို့အသုံးပြုရမယ်လို့ငါတို့အရင်သင်ခန်းစာမှာပြောတယ်သို့တော့ကြည့်လိုက်သူရဲ့ရှိမှာ Tuesday ဆိုတာပါတယ်နေ့ရက်ပါတယ်ဆိုတော့ on ပဲငါတို့အသုံးပြုရမယ်ပြီးတော့နောက်ထပ် number 2ကိုလည်းကြည့်လိုက်ပါ Are you doing anything on Friday evening တော့ကြာနေ့လယ်ပိုင်းမှာခမညာဘာလုပ်မလဲတခုခုလုပ်မလားကြည့်လိုက် evening ဟာလည်းပဲ in the evening လို့ပြောရမယ်သို့တော့သူရဲ့ရှိမှာ Friday ဆိုတဲ့နေ့ရက်ပါတယ်ဆိုတော့ on ကိုပဲသူရဲ့ရှိမှာထားရမယ် on Friday evening တော့ကြာနေ့လယ်ပိုင်းမှာသူမဟုတ် Are you doing anything on Saturday night စနေညမှာခမညာတခုခုလုပ်မလားလို့တိတ်ပဲရတယ်ဆိုတော့ဒီမှာ night ကတရက်မပြည့်တဲ့အချိန် at night လို့ပြောရမယ်သို့တော့သူရဲ့ရှိမှာ Saturday ဆိုတဲ့နေ့ရက်ပါတော့ on ပဲသုံးပြရမယ်ဒါကြောင့်မို့တည်ချာချာကြည့်လိုက်ပါရှေ့ဆုံးစကားလုံးမှာနေ့ရက်ပါတယ်ဆိုရင်အဲ့ဒါ on ကိုပဲငါတို့သုံးရမယ်ဆိုတာမှတ်သားလိုက်ပါပြီးတော့ in ဆိုတဲ့ preposition ကိုတော့လာရက်ရှိမှထားရမယ်ယာတီရက်ရှိမှထားရမယ်နေ့ရက်ရှိမှထားရမယ်ဥပမာကြည့်ပါ What are you doing in October လမှာခမရဘာလုပ်မလဲ October လဒါလဆိုတော့ in ကိုငါတို့အသုံးပြုရမယ်January လကနေ December လအထိအဲ့လတွေရက်ရှိမှ in ကိုထားပြရမယ်ပြီးတော့ number 2 the park is beautiful in spring ပန်းချံဟာနွေအိုးမှာလှပါတယ် spring ဆိုတာနွေအိုးဒါလေနွေအိုးဆိုတာဥဒုရာသီလေရာသီဆိုတော့ in နဲ့တွဲပြရမယ်သူမဟုတ် the park is beautiful in winter ပန်းချံဟာဆောင်းရာသီမှာလှပါတယ် winter ဆိုတာလေရာသီဆောင်းရာသီဆိုတော့in နဲ့တွဲပြရမယ် number 3 Emma was born in 1990 Emma ဟာ1990တွင်မွေးဖွားခဲ့သည်1990ဆိုတာနှစ်ဖြစ်တယ်ဆိုတော့ in နဲ့တွဲပြရမယ်ပြီးတော့အခုနကငါတို့ပြောတဲ့ add on in ဆိုတဲ့preposition ကိုဘယ်နေရာမှာဖြုတ်လို့ရတယ်လဲဆိုရင်အချိန်ပြရဲ့ရှိမှာ this last next every တို့ပါရင် this last next every plus time အချိန်ပြပါရင်တော့သူတို့ရဲ့ရှိမှာ add on in ထားစရာမလိုဘူးဥပမာကြည့်မယ် Are you going out this evening ဒီညခမညာအပြင်ထွက်မလားဒီနေရာမှာကြည့်လိုက်in the evening လို့ပြောရမယ်သို့တော့ this လို့ငါတို့ထားတယ်ဆိုတော့ဘာ preposition မှထားစရာမလိုဘူး this evening လို့ပဲငါတို့ပြောရမယ် number 2 we go on holiday every summer ကျွန်တော်တို့နွေရာသီတိုင်းအလရက်ခရီးထွက်တယ်ဒီနေရာမှာလဲ summer ဆိုတာရာသီတကယ်တမ်းကျတော့ in summer လို့ပြောရမယ့်အရာကိုသို့တော့ every နဲ့တွဲပြီးတော့ in ထည့်စရာမလိုတော့ဘူး
Last summer we went to Canada ပြီးခဲ့တဲ့နူရာသီမှာကျွန်တော်တို့ကနေဒါနိုင်ငံတွားခဲ့တယ်ဒီနေရာမှာလဲ summers ရဲ့ရှိမှာ last ဆိုတဲ့စကားလုံးပါတယ်ဆိုတော့ in summer လို့ပြောစရာမလိုတော့ဘူး last summer လို့ပဲပြောရမယ် preposition ထည့်စရာမလိုဘူးဥပမာနောက်ထပ် I'm leaving next Monday လာမယ်တနင်္လာနေ့မှာကျွန်တော်ထွက်မယ်ဒီနေရာမှာ Monday ဆိုတော့ on နဲ့ကြွေးရမယ့်အရာကိုသို့တော့ next ပါတယ်ဆိုတော့ on ထည့်စရာမလိုတော့ဘူးပြီးတော့ in နဲ့အချိန်ပြနဲ့ကြွေး in plus time အချိန်ပြတစ်ခုခုကြွေးရင် now မှာလို့အတိတ်ပဲရတယ်ဥပမာကြည့်ကြည့်မယ်နော် The train leaves in 5 minutes ယထာဟာနောက်5မိနစ်မှာထွက်မယ်5 minutes ဆိုတာအချိန်ပြဖြစ်တယ် in နဲ့တွေ့တော့နောက်5မိနစ်မှာဥပမာအခုသူတို့ပြောတဲ့အချိန်က10နာရီ15မိနစ်ဆိုပါစို့ယထာထွက်မဲ့အချိန်ကနောက်5မိနစ်ဆိုတော့10နာရီမိနစ်20မှာထွက်မှာပေါ့ Number 2 I'll see you in a few days နောက်ရက်ပေါင်းအနည်းငယ်မှာခမည်းကိုကျွန်တော်တွေ့လိုက်မယ်ပြီးတော့ Number 3 Your success in 2 years နောက်2နှစ်မှာခမည်းအောင်မြင်လိုက်မယ်ဆိုတော့ဒီနှစ်ဟာ2021ဆိုတော့နောက်2နှစ်ဆိုတော့2023ပေါ့နှစ်ပေါင်းလိုက်2023မှာအောင်မြင်မယ်ဒါကြောင့်မို့ in plus အချိန်ပြကနောက်မှာလို့အတိတ်ပဲရတယ်ကဲလေ့ကျင့်ခန်းလုပ်ကြည့်မယ်ဗီဒီယိုမြန်တဲ့ထင်တစ်ချက်လောက်ရပ်မယ်နောက်ပိုင်းမှာ key ရရှိတယ်အဖြေပြန်တိုက်ကြည့်မယ်ကဲအဖြေပြန်တိုက်ကြည့်မယ် Bye see you on Friday တောက်ကြနေ့မှာပြန်ဆုံမယ်ဆိုတော့ Friday ကနေ့ရက်ဆိုတော့သူရဲ့ရှိမှာ on ကိုထားပြရမယ် Where were you on the 28th of February February 28ရက်မှာခမည်းပြန်မနေမလဲဒီညမှာကြည့်လိုက်ပါ February လဆိုတော့လဲသူရဲ့ရှိမှာ28ပါတယ်ရက်ဆွဲဆိုတော့ on နဲ့ပဲတွဲပြရမယ်I got up at 8 o'clock this morning ဒီမနေ့ကျွန်တော်8နာရီမှာအရာထားတယ်8 o'clock ဆိုတာနာရီဆိုတော့ at နဲ့တွဲပြရမယ် I like getting up early in the morning မနေ့စောစောထားတာကျွန်တော်ကြိုက်တယ် in the morning လို့ပြောရမှာပေါ့ My sister got married in May ကျွန်တော်ညီမလေးမေလကမင်္ဂလာဆောင်တယ် May ဆိုတာလဆိုတော့ in နဲ့တွဲပြရမယ်Diane and I first met in 1991 Diane နဲ့ကျွန်တော်တို့ဟာ1997မှာစတွေ့ခဲ့တယ်1997ကနှစ်ဆိုတော့ in နဲ့တွဲပြရမယ် Did you go out on Tuesday အင်္ဂါနေ့ခမည်းအပြင်ထွက်ခဲ့သလားအင်္ဂါဆိုတော့နေ့ဆိုတော့ on နဲ့တွဲပြရမယ် Did you go on Tuesday evening အင်္ဂါနေ့လေပိုင်းမှာခမည်းအပြင်ထွက်ခဲ့သလားဒီညမှာလဲ evening ပါတော့လေသူရဲ့ရှိမှာ Tuesday
ဆိုတဲ့နေ့ရက်ပါတယ်ဆိုတော့ on နဲ့တွဲပေးရမယ် Did you often go out in the evening ညပိုင်းမှာခမများအပြင်ခဏထွက်တလားထွက်ဖြစ်တလားပေါ့ဒီညမှာတော့ in the evening လို့ပြောပြရမယ် in ကိုအသုံးပြုပြရမယ် Let's meet at 7:30 tomorrow evening မနေ့ပြန်ညနေ9နာရီခွဲမှာတွေ့ကြစို့တဲ့ဒီညမှာ9နာရီခွဲဆိုတာနာရီဆိုတော့သူရဲ့ရှိမှာ at ထားမယ် I often go away at the weekend စနေတနင်္ဂနွေမှာကျွန်တော်ခရီးထွက်လိရှိတယ် weekend ဆိုတော့ at the weekend လို့ပြောရမယ် I'm starting my new job on July the 3rd July 3ရက်နေ့မှာကျွန်တော်အလုပ်အသစ်စလုပ်မယ်ဒီနေရာမှာကြည့်လိုက် July လဆိုတော့သူရဲ့ရှိမှာ in ထားရမယ်လို့တွေးကောင်းတွေးနိုင်တယ်သို့တော်ကြည့်လိုက် July the 3rd July လ3ရက်3ပါတယ်ဆိုတော့ဒါရက်စွဲဖြစ်တယ်ဆိုတော့ on နဲ့တွဲပြရမယ် We often go to the beach in summer နေ့လယ်နွေရာသီမှာကျွန်တော်တို့ကမ်းခြေသွားတတ်တယ်ရာသီဆိုတော့ in နဲ့တွဲပြရမယ်နွေရာသီ in summer John isn't here at the moment လက်ရှိအချိန်မှာယခုအချိန်မှာ John က in နေရာမှာမရှိဘူးဆိုတော့ at the moment လို့ပြောရမှာပေါ့ဒါအသေးမှတ်ရမယ့်အရာ Jane's birthday is in December Jane ရဲ့မွေးနေ့ဟာ December လမှာဖြစ်တယ် December ဆိုတော့ in နဲ့လဖြစ်တယ် in နဲ့တွဲပြရမယ်ပြီးတော့ Do you work on Saturday စနေနေ့ရီမှာခမများအလုပ်လုပ်သလား Saturday ဆိုတာနေ့ရက်ဆိုတော့ on နဲ့တွဲပြီးမယ် The company started in 1989 company ဟာ1989ခုနှစ်မှာစထူထောင်တယ်ဒီနေရာမှာ1989ဆိုတာနှစ်ဆိုတော့ in နဲ့တွဲပြရမယ် I like to look at the star at night ညမှာဂျယ်ရီကိုကြည့်တာကျွန်တော်ကြိုက်တယ် night ဆိုတာတရက်မပြည့်တဲ့အချိန်တရက်အတွင်းမှာရှိတဲ့အချိန်အပိုင်းတစ်ခုဖြစ်တယ်ဆိုတော့ in နဲ့ပဲတွဲပြရမယ် I'll send you the money at the end of the month လကုန်မှာခမရကိုငွေပို့လိုက်မယ်ကြည့်လိုက်ပါ at the end of အချိန်ပြဆိုတော့ at ကိုအသုံးပြုရမယ်เนาะ at the end of plus the month ဆိုတာအချိန်ပြပေါ့ Where will you be at Christmas ခမရဘယ်နေရာမှာနေမလဲ Christmas ဆိုတာပွဲနဲ့ဆိုင်တဲ့အချိန်ဆိုတော့ at နဲ့ပဲတွဲပြရမယ် Where will you be on Christmas Day Christmas နေ့မှာခမရဘယ်မှာနေမလဲဒီနေရာမှာ Christmas ဆိုတော့လေ day ပါတယ် Christmas နေ့ဆိုတာ December လ25ရက်ကိုပြောချင်တာဒါရက်စွဲနေ့ရက်ဖြစ်တယ်ဒါကြောင့်မလို့ on နဲ့ပဲတွဲပြရမယ် It's Monday today I'll call you on Tuesday I'll call you in 3 days ကြည့်လိုက်ပါဒီနေ့ဟာ It's Monday today ဒီနေ့ဟာတနင်္လာဖြစ်တယ် I'll call you on Thursday ခမရကိုဂျာတပရီနေ့မှာဖုန်းဆက်မယ်ဆိုတော့ I'll call you ခမရကိုဖုန်းဆက်မယ် in 3 days နောက်3ရက်မှာဖြစ်မှာပေါ့ယနေ့ဟာတနင်္လာဆိုတော့နောက်3ရက်ကဂျာတပရီနေ့ဖြစ်တယ်ဆိုတော့ in 3 leave ထည့်ပြီးမယ် Today is the 14th of June ဒီနေ့ဟာဂျွန်14ရက်ဖြစ်တယ် My exam is on the 28th of June ကျွန်တော်ရဲ့စာမေးပွဲဟာဂျွန်28ရက်မှာဖြစ်တယ် My exam is in 2 weeks ကျွန်တော်ရဲ့စာမေးပွဲဟာနောက်2ပတ်မှာဖြစ်မှာပေါ့ဒီနေ့ဟာဂျွန်14ရက်ဆိုတော့စာမေးပွဲကဂျွန်28ရက်ဆိုတော့ကြားထဲမှာရက်ပေါင်း14ရက်ကျန်သေးတယ်အဲ့ဒါ14ကတော့2ပတ်ပေါ့နော်ဆိုတော့နောက်2ပတ်in 2 weeks